Hello, Mingla. English with the net channel gani piop yan le chuzu like by. Dini video li ma second conditional grammar go below tongwa mle surali go shimpya pi ma phit bai. Di grammar li go shimpya bo atwat ma kapya de book ko yui ha bai. Di kapya go ma ဘယ်သူမှရေးရမဟုတ်ပါဘူးကျွန်မ chat GPT ကိုပဲရေးခိုင်းထားတာဖြစ်ပါတယ်ဒီ video လေးတွေ့ရေးခိုင်းထားတာဖြစ်ပါတယ်ဆိုတော့ကြပြလေးကိုဖတ်ပြပါမယ် If you were here within my reach I'd share with you the stars and beach We'd stroll beneath the silver moon and dance to nature's sweetest tune If only time could rewind its flight I'd hold you close throughout the night, whispering secrets, dreams untold, in our love's warm, gentle fold. If dreams could turn to solid ground, your laughter in my ears would sound. We'd walk together hand in hand, through life's vast and wondrous land. But though you're gone, your presence near, in every memory held dear, I'll cherish moments we once knew and keep on loving just like you. So, ဒီကဗျာလေးပေါ့နော်ဒီကဗျာလေးอ่ะဆိုလို့ရှိရင်ကိုယ့်ရဲ့မရှိတော့တယ်ပေါ့နော်ဆုံးပါသွားတဲ့ကိုချစ်ရတဲ့လူတယောက်ကြောင့်ကိုရေးထားတဲ့ကဗျာလေးဖြစ်ပါတယ်ဆိုတော့ကဗျာလေးကိုအနှစ်ချုပ်ပြောရမယ်ဆိုလို့ရှိရင်เนาะဒီကဗျာဟာဆိုလို့ရှိရင်ပေါ့နော်ကိုအနားမှာမရှိတဲ့ကိုယ့်ရဲ့ချစ်သူကိုအနားမှာရှိခဲ့ရင်ဆိုပြီးတော့မဖြစ်နိုင်တဲ့အခြေအနေတစ်ခုကိုမြင်ရောင်ပြီးတော့စိတ်ကူးရှင်ပြီးတော့ရေးထားတာကိုတွေ့ရပါမယ်ဆိုပထမဆုံးတစ်ပိုက်မှာဆိုလို့ရှိရင်ဘာပြောလဲဆိုတော့ if you were here within my reach ငါအနားမှာသာမင်းရှိမယ်ဆိုလို့ရှိရင်ဒီပေါ့နော်ကိုချစ်သူနဲ့ဘယ်သွားကြမလဲเนาะ beach ကိုသွားမယ်ညလာမင်းရဲ့အလှကိုခံစားမယ်เนาะအတူတူကကြမယ်ဆိုတာကိုစိတ်ကူးရင်ပြီးရေးထားတာကိုတွေ့ရပါမယ်နောက်တစ်ခုက if only time could rewind its flight เนาะအချိန်လေးကိုသာပြန်လှည့်လို့ရမယ်ဆိုလို့ရှိရင်မင်းကိုပေါ့နော်ခိုင်မြဲမြဲစုပ်ကိုင်ထားမယ်ပေါ့နော်နောက်တစ်ခုက if dreams could turn to solid ground အိမ်မက်ဒေတာအမှန်တကယ်ဖြစ်ခဲ့မယ်ဆိုလို့ရှိရင်ကိုချစ်သူရဲ့ရည်တန်အားတကယ်ကိုပဲသူတကယ်ကိုကြားရမှာဖြစ်တယ်ပေါ့နော်သူနာမှာတကယ်ကိုကြားရမှာဖြစ်ပြီးတော့သူတို့အတူတူကဘာကြီးကိုပတ်ပြီးတော့အတူတူလမ်းလျှောက်ကြမယ်အတူတူလျှောက်လဲကြမယ်ပေါ့နော်ဆိုတော့အဆုံးမှာဘာပြောထားလဲဆိုလို့ရှိရင်မင်းထွက်သွားပြီမယ်မင်းရဲ့ဒီရှိမှုကငါအတွက်အခုချိန်ထိရှိနေတော့မယ်မရှိတော့ဘူးဆိုပေမဲ့ပေါ့နော်ကိုချစ်သူရဲ့ memory တွေကိုကတကယ်ကိုပဲချစ်မြတ်လို့ဆိုတာနဲ့တင်ထားရဲဆိုရဲဟာလေးကိုရေးထားတာဖြစ်ပါတယ်ဆိုတော့ဒီကြပြလေးမှာsecond conditional တွေအများကြီးသုံးထားတာကိုတွေ့ရပါမယ်ဆိုတော့ကျွန်မဒီထဲကနေပြီးတော့3ခုပေါ့နော် second conditional 3ခုကိုကျွန်မထုတ်ပြီးတော့ပြပါမယ်ဆိုပထမတစ်ခုက if you were here within my reach I'd share with you the stars and beach so if you were here within my reach ဆိုတော့တည်သွားပြီလေเนาะချစ်သူကတည်သွားပြီမရှိတော့ဘူးဆုံးသွားပြီအဲ့တော့ if you were here within my reach ဆိုတာဖြစ်နိုင်တဲ့အခြေအနေတစ်ခုကိုပြောထားတာမဟုတ်ဘူးပေါ့နော်စိတ်ကူးရင်ပြောရင်ဖြစ်နိုင်တဲ့အခြေအနေတစ်ခုကိုပြောထားတာဖြစ်တယ်ဆိုတော့မင်းသားငါအနားမှာရှိမယ်ဆိုလို့ရှိရင် I'll share with you the stars and beach ပေါ့နော်ကျဲစင်နေလာမင်းတွေကိုအတူတူကြည့်ကြမယ် beach မှာအတူတူ enjoy လုပ်ကြမယ်ပေါ့နော်ဆိုပြီးတော့မဖြစ်နိုင်တဲ့အခြေအနေတစ်ခုကိုစိတ်ကူးရင်ပြီးတော့ပြောထားတာကိုတွေ့ရပါမယ်နောက်တစ်ခုက if only time could rewind its flight I'd hold you close throughout the night ဆိုတော့ဒီမှာဗာပြောထားလဲဆိုရင်အချိန်လေးကိုသာပြန်လှည့်လို့ရမယ်ဆိုရင်မ
ဖြစ်နိုင်ဘူးเนาะအချိန်တွေကိုပြန်လှည့်ဖို့ဆိုတာမဖြစ်နိုင်ဘူးဆိုတော့ तू ကစိတ်ကူးရင်ပြီးရေးထားတယ်အချိန်တွေကိုသာပြန်လှည့်လို့ရမယ်ဆိုလို့ရှိရင်ကိုဟာမင်းကို I'd hold you close throughout the night နော်တညလုံးခိုင်ခိုင်မြဲမြဲနဲ့hold လုပ်ထားမယ်ဆိုတာကိုပြောထားတာကိုတွေ့ရပါမယ်စိတ်ကူးရင်ပြီးတော့မဖြစ်နိုင်တဲ့ situation ကိုပြောထားတာကိုတွေ့ရပါမယ်နောက်ဆုံးတစ်ခုကIf dreams could turn to solid ground, your laughter in my ears would sound. If dreams could turn to solid ground, so a medita to get a man, solid ground, so the gay was less on that guy. Lolo yare ha to cook up to me so a mega reality but sit now so do a medita and give him a solution may she down let go to go away and now my job is or tomorrow you lose a copy of the loop on the kids army or tie but sit now should do a song hobby no machine so and again imaginary situation to cook on she need to cookစိတ်ကူးရင်ပုံခေါ်ပြီးတော့ပြောထားတာကိုတွေ့ရပါမယ်ဆိုတော့ second conditional ဟာဆိုလို့ရှိရင်ကျမတို့ဘာပြောလဲဆို hypothetical situation imaginary situation ပေါ့နော်မဖြစ်နိုင်တဲ့အရာတစ်ခုကိုစိတ်ကူးရင်ပြီးတော့ပြောတဲ့နေရာမှာသုံးပါတယ်ဆိုတော့ဒီမှာဘယ်လိုတွေ့ရမလဲဆိုသူ့ရဲ့ form ကိုဘယ်လိုတွေ့ရမလဲဆိုရင် if you were here within my reach အဲ့မှာ main verb မှာ where သုံးထားတာတွေ့ရပါမယ်ဒါ the first clause เนาะဒီမှာ clause နှစ်ခုရှိရယ် if you were here within my reach ဆိုတာ first clause ဖြစ်ပြီးတော့နောက်ထပ် clause က I'd share with you the stars and beach အဲ့ဒါတော့ second clause ဖြစ်တယ်အဲ့တော့အဲ့ clause နှစ်ခုလုံးမှာကျမတို့ main verb တွေကိုကြည့်မယ်ဆိုရင် first clause မှာ main verb က where if you were here where verb 2သုံးထားတာကိုတွေ့ရပါမယ် past tense သုံးထားတာကိုတွေ့ရပါမယ်ဒါပေမဲ့ကျမတို့ဒီနေရာမှာ past ကိုပြောနေရမှာမဟုတ်ဘူးเนาะဒီနေရာဆုံးသွားတဲ့ချစ်သူရဲ့ past ကိုပြောနေရမှာမဟုတ်ဘူးကြပြဆရာကဆုံးသွားတဲ့ချစ်သူကိုမဖြစ်နိုင်တဲ့အချိန်တွေမှာဟာအခုသာရှိခဲ့မယ်ဆိုရင်ဆိုပြီးတော့စိတ်ကူးရင်ပြီးတော့ပြောတာဖြစ်တယ်သူတက်ရှင်စင်ကလုပ်ခဲ့တဲ့ဟာတွေကိုပြန်ပြီးတော့ပြောနေရမှာမဟုတ်ပေါ့နော်ဆိုတော့ဒီနေရာမှာ past tense ကိုပြောနေတာမဟုတ်ဘူးဆိုတာကိုတွေ့ရပါမယ်ဒါပေမဲ့လည်းsecond conditional မှာ past tense သုံးတာကိုတွေ့ရပါမယ်နောက်ထပ် second clause ကိုကြည့်မယ်ဆိုလဲ I'd share with you the stars and beach ဒီနေရာမှာ I'd apostrophe d က I would ရဲ့အတူကကိုရေးထားဖြစ်ပါတယ်ပြောချင်တာတော့ I would share with you the stars and beach လို့ပြောချင်တာဖြစ်ပါတယ်အဲ့ဒါကို contraction သုံးလိုက်တာပါเนาะအတူချုံပြီးတော့ I ဆိုပြီးတော့သုံးထားတွေ့ရပါမယ်ဆိုတော့ဒီပေါ့နော်ကျမတို့ဒါတော့ကျမတို့ ChatGPT ကရေးထားတာပေါ့နော်ထပ်ပြီးတော့ second conditional သုံးထားတဲ့တခြင်းတွေ poems တွေလည်းအများကြီးရှိပါတယ်ကျမတခြင်းတွေမှာဆိုလို့ရှိရင် Beyonce ရဲ့ If I Were a Boy ဆိုတော့ဒီကောင်မလေးကငါသားယောက်ျားလေးဖြစ်ခဲ့မယ်ဆိုပြီးတော့စိတ်ကူးရင်ပြီးတော့ဆိုထားတဲ့တခြင်းလေးမှာလည်း second conditional အများကြီးသုံးထားတာကိုတွေ့ရပါမယ်ဒါပေမဲ့ If I Were a Boy were သုံးထားတယ် past သုံးထားတယ်ဒါပေမဲ့လည်းpast tense မဟုတ်ဘူးเนาะသူဖြစ်နိုင်တဲ့ယောက်ျားလေးနေရာကိုအစိတ်ကူးရင်ပုံဖော်ပြီးတော့ရေးထားတာကိုတွေ့ရပါမယ်အဲ့တော့အဲ့တခြင်းလေးမှာလည်းသွားပြီးတော့ second conditional သုံးထားလေးကိုကြည့်လို့ရပါတယ်နောက်တစ်ခုကနောက်တခြင်းတစ်ပုဒ်က Cheers in Heaven မှာလည်းကြည့်လို့ရပါတယ်ကျွန်မ link လေးလည်း share ထားပေးပါမယ်ဆိုတော့ would you know my name if I saw you in heaven သူကလည်းဆုံးသွားတဲ့ loved one တယောက်ကိုဆက်ထားရပဲပေါ့နော်ဆိုတော့ would you know my name if I saw you in heaven if I saw you in heaven saw သုံးထားရနော် past tense သုံးထားရဒါပေမဲ့သူပုံဖော်ထားငါနဲ့ကိုကောင်းကင်ဘုံမှာတွေ့ခဲ့ရင် would you know my name ငါရဲ့နာမည်ကိုမင်းမှတ်မိပါလားသိပါလားဆိုပြီးတော့စိတ်ကူးရင်ပြီးတော့ရေးထားတယ်တွေ့ရပါမယ်အဲ့တခြင်းလေးကိုလည်း check လုပ်ကြည့်လို့ရပါတယ်ဆိုတော့ကျွန်မဒါနဲ့ဆိုလို့ရှိရင် conditional ပြောတာ၃ခုရှိသွားပါပြီကျွန်မ first conditional video လေးလည်းလုပ်ထားတယ် zero conditional short video လေးလည်းလုပ်ထားတယ်ဒီ video လေးတွေကိုလည်းသွားကြည့်ပြီးတော့ conditional
လေးရပါတော့တစ်ခုနဲ့တစ်ခုဘယ်လိုကွာခြားလဲဆိုတာကိုမှတ်လို့learn လုပ်လို့ရပါတယ်ကျမတို့ကဒီ conditional လေးတွေကိုဘယ်ဟာဘာအတွက်လဲဆိုတာကိုတည်တည်ချာချာကိုပြသိမှသာကျမတို့သုံးတဲ့အခါမှာဖန်ဖန်ကန်ကန်နဲ့သုံးနိုင်မှာဖြစ်ပါတယ်ဒါကြောင့်မလို့ video လေးတွေကိုလည်းသွားပြီးတော့ check လုပ်ကြည့်ပြီးတော့အချိန်နဲ့အခွင့်တင်မယ်ဆိုလို့ရှိရင်ဒီ conditionals လေးတွေကိုသုံးကြည့်ဖို့လည်းအကြံပေးလိုပါတယ်ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲအဆုံးထိကြည့်ပြီးတော့ကျေးဇူးတင်ပါတယ်ကျမရဲ့ဗီဒီယိုလေးကအသုံးဝင်မယ်ဆိုလို့ရှိရင်ကျမရဲ့ channel လေးကို subscribe လုပ်ပြီးတော့တကယ်ချင်းနေနဲ့ share လုပ်ပေးဖို့လည်းမြတ်တာရက်ခံပါတယ်အားလုံးကျေးဇူးတင်ပါတယ်